ကျွန်တော်တော့မြန်မာနိုင်ငံတရားဝါဒဘုရားဘာသာအဖွဲ့ကြီးရဲ့ဥစ္စာဖြစ်လို့တစ်ဖက်ကနေသားနဲ့ဆောင်းနှံစီတားရဲ့သာနာဒုက္ခပြင်းရဲ့ဥစ္စာလေကျွန်တော်သူတို့ကြည့်ပြောလို့ဒီတော့တပ်ပစ်ပြောဒီကဘေကဝကုန်ပါမောင်ပန်ဝိဝိဇ္ဇာအထွေထွေဘုဒ္ဓမဟာဝိဇ္ဇာငါ့ဘဝရတဲ့စာပေပါတူမောင်ပန်ဝိရကြပြားတွေအားလုံးကိုဆွတ်နှုတ်ပြီးတော့ဆရာတော်ချေရင်မှာပြားရရဝင်ပြီးတော့ဤလူချင်းဖြစ်ပါတယ်我去吧，我都干了，你知道？这不管了吗？你懂吗？哦，这这种啊，比台湾的爸爸妈妈这一代，就把你退班的阿妈弟弟姐啊，哎弟弟嘛，就那种内蒙的呀，就比他富有富有吧，内蒙的呀，他们大家都在那种打法，然后就那种就不管了，都在那打。ကျွန်တော်တော့မြန်မာနိုင်ငံတရားဝါဒဘုရားဘာသာအဖွဲ့ကြီးရဲ့ဥစ္စာဖြစ်လို့တစ်ဖက်ကနေသားနဲ့ဆောင်းနှံစီတားရဲ့သာနာဒုက္ခပြင်းရဲ့ဥစ္စာလည်းဖြစ်တယ်။အခုဒီပွဲတပွဲဒီပွဲတပွဲလို့တော့ကျွန်တော်ပဲစွန်သာလုပ်ပြီးသူရောသံဃာ30ပေါ့အခုကြီးရောက်လာသံဃာ30ရဲ့မှာ33ပါးရဲ့မှာဆိုရင်ဥက္ကဋ္ဌဆရာတော်ဖြစ်ရည်ပါပါပါဒီပမောဆရာတော်ပြည်အဲ့တော့ဒီပြရာဆရာတော်သုံးပါပါအဲ့တော့ဆရာကြီးကမနက်ကဆိုလို့ရှိရင်အခုဒီဆရာတရားဖြစ်တဲ့တော်တော်ဒီကနေ့သာဒီမှာရှိနေတဲ့တော့ဒီဆရာလည်းသွားခြင်းတဲ့ဆက်ပြီးပြန်တော့သူတို့နောက်မဲ့ဒီညနေပိုင်းဆရာတော်ကြီးရောရန်ကုန်မှာသူကခုဖို့စူးစမ်းပြီးနဲ့ပုတ်ခွင့်မရတဲ့လူတွေကများပါတယ်တချို့ဆိုဒီကနေ့လောက်တော့ပြီးသွားတယ်ဘုရားတော်ကြီးဆိုတက်တော်ကဆက်ဆက်နဲ့6ရှိပါဘူးအဲကြောင့်ဒီနေ့ဒီဂျပန်ကိုရောက်တဲ့အချိန်မှာအမတန်ကူဝကျဲတဲ့အခါမှာအဲကြောင့်ဒီနေ့ကျွန်တော်တို့အခမ်းအနားဒီနေ့အပဒမကျွန်တော်တို့ဒီတူတော့ဆောင်ကြဦးဇင်းနာကြီးရှိပါတယ်အဆရာတော်သူတို့ရှိတာသူ့နာဖို့ဒီမှာဆရာပေါင်းသူဒီ400ကျော်တော်ရစီတပါးသုနာပုညမရှိသုနာပုညတော်လည်းပါတဲ့သူမြတ်စွာဘုရားရှင်းဝါမှာရှင်းဝါမှာဒီရှင်းကုန်ပြည့်ပြည့်ပြီးတော့ရောက်လာခဲ့တယ်အဲ့ဒီမှာသံတော်သံတော်ဝေတဲ့အချိန်မှာအိသတ်တော်ဆိုအောင်ကိတ်ယူတဲ့တော်မူတဲ့လာပါမြတ်တပိဘာလို့ဒီလိုအဲ့မှာရစစ်ဆောက်ပါကြအဲ့ဒီခရီးရီကတော့တောင်းတဲ့ဖြစ်စီညာဆရာတော်တပါးပဲအဲ့ဒီပြည့်ပြည့်မနောဖတ်တော်ပြရတာ။ဒါကမြတ်စွာဘုရားမြောက်ရှင်ဆောက်ပါ၄ဝါမှာအကျဲ့ဒီကုန်ဝင်ွဲရှင်းဒုက္ခသာဖြစ်ပါလေ။ဒီအဲ့အဲ့ခရီးရီကဘုရား။အော်ရစစ်ဆောက်ပါဖြစ်ပါလေ။ဒါကမြတ်စွာဘုရားဆင်းရဲတဲ့ဘုရားဒီတော်ဖြစ်ပါလေ။ဆောက်လို့ရတယ်။တော်ရလမ်းဖြစ်တဲ့သူဒီကောက်ကိုကြောက်။အဲ့ဒါကဖြစ်တဲ့ဒီမှာဘုရားဝန်ဘုရားဖြစ်တဲ့နေ့အဲ့တော့လေဆရာတော်ပဲ quick for တော့သူ့ရွာမှာရှိတဲ့ဘုရားတော်မှာလာတတော်ယူမှမရှိတဲ့အချိန်မှာဆရာတော်တပါးရပါပဲဒါတိပြီးတော့အကုန်လုံး quick for လာတဲ့ပုဂ္ဂိုလ်သူ့ကိုတန်ဖြစ်ပါတယ်အဲ့ဒီပုဂ္ဂိုလ်ကတော့ဒီနေ့အခုလို့ဘုဇော်ကိုရတဲ့ဆက်တောင်းဒါအကျိုးအများကြီးတာပါလေကျွန်တော်သူတို့ပြေပြောလို့ဒီတော့တတ်ဖြစ်ပြောဒီကဘေကဝကုန်ပါကျွန်တော်စပြီးတော့ကျွန်တော်စပြီးတော့ကျွန်တော်ပြေးကြတဲ့အချိန်မှာဆုံးမပတ်ဆက်ကျွန်တော်ဘာစောင်းလဲဆိုတော့ပြေးရတယ်ပြီးတော့သာနာပြုနိုင်သောပုဂ္ဂိုလ်ပြပါဒီကဘေကဝကျွန်တော်ကောင်းဖို့ဆိုတော့ဒကာရဲ့စတာရေတစ်ခွက်ခိုက်တမရကြီးခတ်လို့တစ်ခွက်ခိုက်တစ်ခွက်ဝင်ပါဆိုတော့ဒီလေးပြီးသာဆိုရင်ဒီကျွန်တော်ဒီနောက်ပိုင်းမှာလို့စနေလောက်တစ်ခစ်ကိုဒေါ်လာ5000ပေါင်ကျော်လောက်ယူပါတယ်။သိန်းဗမာမတဲ့ဆိုသိန်း5000လောက်တော့ယူပါတယ်။ဟိုဒီကြီးစက်မှာဆိုပဲဒေါ်လာ3000ကျော်လောက်ပုံပါ။အဲ့တော့ရှိတဲ့အတိုင်းနဲ့ပြည်နေဆိုဖျားဆိုဒီနေ့ကကဲဒီယိုတီဆိုတဲ့ရှိအာဖိတာဆိုရှစ်ပိတာကျွန်တော်ပြီးတော့ကြီးရောက်ပြီးသားတဲ့အခါကိုညာယူပါတယ်။အဲ့တော့ဟိုစုတောင်းပြီးပါတယ်။ဟောဒီကျွန်တော်ယုံပါလို့ဒါပတ်စံကိုလူပြီးအချိန်တရာလောက်ဖြစ်တယ်။ပုံနာနဲ့လက်ပြီးကြတာ။ဒီနေ့ဆိုတာအားလုံးပါတယ်။တော့စုတောင်းနေအားလုံးဒီကဘာဖြစ်
不叫。
ยกป้องยกป้องจะเข้าอยู่เนี่ยลูกพี่มาเสียดีตาตาปิ่นเลยสรอกโอ้เสียดีออกมาว่าชวยบ่ชูอ่ะไม่ดีตาชวยบ่จังว่าเสียรอบพะยาอ่ะอเมชิเลยสกาลนี้ตะคู่ก็จะเสียซ้าเลยเนี่ยครับเสียรอบว่าตักขึ้นเลยสุบิไอ้สกาลโหจะเราโยกอ่ะไอ้นี่ตรงใจเนี่ยจิตนี่แหละครับว่าไอ้นี่อ่ะนี่ซ้าไปแล้วเราเสียไปแล้วกว่าแบบนี้ไปแล้วคันนั้นแล้วมันได้หนีไปแล้วเอมตันได้อยู่ดีเอมตันได้ ကျန်တော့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 
ရဲ့သမိုင်းကိုကျွန်တော်ဟာစာမျက်နှာတစ်ချောင်းပြုစုပြီးပါဆရာတော်နဲ့ပတ်သက်တဲ့ဓာတ်တော်ကြသောယဟန္တာများမပေါ့မသွောသောယဟန္တာများကိုကျွန်တော်ရှာဖွေတာပထမအချိန်အပါပေါင်း100ဒုတိယအချိန်အပါပေါင်း100တတိယအချိန်အပါပေါင်း100အဲ့ဒါကဆရာတော်ရဲ့တာသနာကိုပြုစုပါတာဆရာတော်ကိုကျွန်တော်ကဘာကြောင့်လို့လဲရောက်ပြုစုရလဲလို့ဆိုလို့ရှိရင်ဒီနေ့ခရစ်တဲ့ဒီလောက်တလောက်ရောက်နေပြီမဲ့လို့ခင်ဗျာပရိနိဗ္ဗာန်စာတော်ဝူတာနှစ်ပေါင်း1500 58နှစ်10နှစ်ဘူးပါတယ်ခင်ဗျာပရိနိဗ္ဗာန်စာခင်ဗျာပရိနိဗ္ဗာန်စာနဲ့နေ့ရက်လေးစပြီးတော့သာသနာသက်တည်ကိုတင့်လို့မှတ်ပါတယ်သာသနာသက်တည်နှစ်ဆိုတာခင်ဗျာပရိနိဗ္ဗာန်စာပြီးတော့2နှစ်လို့သိပေးရပါသာသနာသက်တည်အခု2558ဖြစ်တဲ့အတွက်ဘုရားပြိဋိဘံဆန္ဒမှုတာငါတို့ဘုရားပြိဋိဘံဆန္ဒမှုတာနှစ်ပေါင်း2558ခုနဲ့ရောက်သွားပါပြီအဲ့ဒီအချိန်အထိဘုရားဖောက်ခဲ့တာရှိပါသာသနာ2500ဟာအင်္ဂလိပ်သက်ကြီး1956ခုနှစ်မှာပြည်ပါအဲ့ဒီမတိုင်ခင်သာသနာ2500မတိုင်ခင်မှာဆန္ဒတော်6ဆူလာသာသနာ2500ကျော်မှာပွင့်မယ်လို့ပွင့်လင်းမယ်လို့ဘုရားရွှေနှုတ်တော်ထက်ရှိတယ်မဲ့လို့နှစ်ပေါင်း2500လုံးလုံးအိန္ဒိယတိုင်းပြည်မြန်မာတိုင်းပြည်ထိုင်းနိုင်ငံဗုဒ္ဓဘာသာဝင်နိုင်ငံအားလုံးဟာမဖော်နိုင်ဘူးအဲ့ဒီဆန္ဒ6ဆူဒေနာပါရှိတယ်လို့ဆိုတာမဖော်နိုင်ဘူးဘလူးမှာလည်းဖော်ဖို့တတိမရဘူးဒါပေမဲ့အဲ့ဒါကိုအစိုးအစာတွေသိတဲ့လူတွေကအဲ့ဒီတရားတွေကိုသွားပို့ပြီးတော့မြေရှုမှုပြန်ပုံသက်ပြီးတော့အဲဒီရဟန်းဝိဇ္ဇာဇူဝိဇ္ဇာတွေကိုကနေသိမဝင်တာတောင်ကန္နမန္တရာတောင်တွေမှာဆန်စားပြီးတော့နေကြလျှို့ဝှက်ချက်အနေနဲ့ဘလူးမှာမသိပါဘူးအဲ့ဒီနေရာကိုရောက်ဖို့ရင်တောင်မှဝိသထုံများအဲ့ဒီနေရာကိုရောက်ဖို့ရပါတယ်။အဲ့ဒီဖွက်ထားတဲ့ဆန်တော်6ဆူကိုဆရာတော်ကနှစ်ပေါင်း40လုံးလုံးကြင်တာအားလုံးနဲ့ဘယ်နေရာမှာပါရှိတယ်ဘယ်နေရာမှာပါရှိတယ်ဘယ်နေရာမှာပါရှိတယ်ဆိုတော့တက်နေသိတဲ့အတွက်ကြောင့်မလို့လူမျက်စိနဲ့မသိနိုင်တဲ့ညာတို့ညာမျက်စိ3လုံးညာမျက်စိအလင်းကိုရရှိတဲ့အတွက်ကြောင့်မလို့မြေကိုဖောက်ပြီးတော့မြင်နိုင်ဆုံးရှိလို့ဒီနေရာမှာပဲဆန်တော်ရှိတယ်ဒီနေရာကိုဖရားတဲ့ဒီနေရာမှာဆန္ဒရှိတယ်ဒီစီရီတော်ကြီးကိုပြုတ်နေလို့ဆိုပြီးအဲ့လိုပြုတ်နေလာတာဖရားရှင်လက်ချက်ကဖရားရှင်တက်တော်တင်ချာရှိရှင်က၄ဝါမြောက်တဲ့အခါမှာမြန်မာပြည်ကိုတစ်ချိန်ကြွပါတယ်တက်တော်တင်ချာရှိတော့ကစာထဲမှာပါပေါ့ဆရာတော်ကဒီနေရာမှာကြွရတယ်လို့ပြောပါတယ်ဒီနေရာမှာဒီလိုပြည့်တယ်လို့ပြောပါတယ်အဲ့ဒီတော့ကဆန္ဒ6ဆူဖရားထားလိုက်ပါလို့လက်ပြီးဖွက်ထားပါဖရား၈ဝါမြောက်သောအခါမှာ9နှစ်သားယဟန္တာကြီးတထုံသူဝနာဘုံကြီးတထုံကနေပြင့်လို့ဖရားတစ်ချိန်ကြွပါတယ်တေသာသတောင်မှာကြွအဲ့တော့သူကနာဘုံကြီးဆိုတာစုမတရာမှာရှိတဲ့ခိုင်းမှာရှိတဲ့ဘာညာရာဆွေးဆရာတွေပဲလို့ပြောပြောဆရာတော်ကရက်စွာဘုရားကြာတော့ဒီဈေးဝိညာဒီနေရာလေးမှာမတည့်ရတော့ဘူးလေဒီတောင်မှာညသပိတောင်မှာမတည့်ရတော့ဘူးလေညသပိမေတော်ကြီးကနေပြီးတော့သုံးကတ်တော်မူတယ်ဘုရားမြတ်အတူပါတဲ့ယဟန္တာများအားလုံးကညသပိကနေပွားလိုက်တဲ့ဆိုးလေးကိုညသပိမေတော်ကြီးကတူတော်မူတယ်အဲ့ဒီပြီးတော့မှဒေသာတော်ကိုကြွတယ်ကြွတဲ့ခါကျတော့ရသေး6ပါးကိုစံတော်များပေးတယ်ဘုရားတက်တော်ထင်ရှား၈ဝါမြောက်တဲ့ချိန်ခေါတော်ဝါမြောက်တဲ့အချိန်မှာနတ်ပြည်မှာတာဝရိနာမှာမေရုံမိနန္ဒာကိုတရားဟောပါဟောပြီးပြီးချင်းဆင်းလာတဲ့အချိန်မှာရှစ်ဝါမြောက်အဲဒီရှစ်ဝါမြောက်မှာဘုရားသခင်ဟာကေလာဒတောင်အယောကုတထုံဘီလင်းမြို့နယ်ကေလာဒတောင်ကိုတောင်ထိပ်ကိုကြွလာပြီးတော့1500မိနစ်တောင်ထိပ်ကိုကြွလာယဟန်း6ယဟန်းယသိ6ပါးကိုပထမဆံတော်6ဆူဒုတိယယသိ6ပါးကလည်းသူတို့လည်းရတယ်ငါလည်းရမယ်လို့နောက်က6ပါးနဲ့6ဆူကြပြီးတော့အဲ့နောက်တကဘလူကြီးတော့ဒီမှာရောက်လာတဲ့ကတည်းကတက္ကသိုလ်ဆူကြပြီ။ညသပိမေတော်ကြီးတို့လည်းဆွန့်တာပဲဒကာမကြီးတို့ညသပိမေတော်နဲ့တကွာဆန်တော်တဆူကြီးပါ။အဲ့ဒီလိုပေးတဲ့အတွက်အဲ့ဒီမြတ်စွာဘုရားတတ်တော်ရှင်ချာရှိတော်မူစဉ်ရှစ်ဝါမြောက်ကာလမှာပဲကြိုက်ကြီးဥစီတော်ကြီးကျောင်းတုံးပေါ်မှာတည်ခဲ့ပါလေ။အဲ့ဒီကျောင်းတုံးပေါ်မှာတည်ခဲ့တဲ့ပုဂ္ဂိုလ်များဟာရှင်ပြန်လူပြန်စုစုလူဝင်စားတွေနောက်ကျတော့ဖြစ်ပြီးတော့ယတိကြီးများဟာလည်းပဲရန်ယတိဝိဇ္ဇာကြီးပေါ်ကနေတာသနာပြုလို့
ဘုရားရှင်ကိုရမြတ်ကြီးအဲ့ဒီလိုတက်တော်ကြီးရရှိတဲ့ကမ္ဘာရှင်တဲ့တောင်မှာဆန္ဒရှင်ဘုရားတွေပါညာရင်အဆက်ရှိသူရှေ့ဝါမြောက်မှာမြန်မာပြည်မှာအနှံပြရှိတဲ့ကမ္ဘာမှာဘုရားရဲ့ဆန္ဒတော်တဲ့ဗျာကမ္ဘာမှာဘာမှမရှိဘူးဗမာပြည်မှာလည်းပဲမြန်မာပြည်အောက်ပိုင်းမှာပဲရှိတယ်အထက်မြန်မာပြည်မှာတဆူးမှရှိဘူးဗကာမြောက်မှာဘုရားတွေတလောက်များတာဆန္ဒစေကြီးတဆူးမှရှိဘူးဒုက္ခနာဘုံကြီးကပြင်လာတဲ့ဆန္ဒတဆူးမှုတော့ဘဂဝါဘာဆန်တော်ဇေဒီဆိုပြီးတော့ထဲထားတယ်တချို့ကပြည်လို့ဇေဒီလို့လွဲမှပြီးတော့ခေါ်ကြတယ်မြန်မာပြည်အထက်ပိုင်းမှာဆန်တော်လုံးလုံးရှိဒီဒီတိုင်းမှာမှာဆန်တော်ကိုထာပနာရေးတည်ထားသောဇေဒီမရှိအဲ့ဒါကိုဆရာတော်ကနေပြီးတဲ့နောက်ဖွင့်ပေါ်တော့ကြာတောင်ကြာကဖွင့်ပေါ်တာဒါနာဘုရားသခင်ပြိနေမှာဆန်တော်ကိုပြီးလို့နှစ်ပေါင်း138နှစ်ကြာတဲ့အခါမှာ235နှစ်ကြာတဲ့အခါမှာဒီနေ့တမသောကမင်းကနေပြီးတတိယသနိုင်းကတင်ပါတယ်တင်တဲ့အချိန်မှာအရှင်သောတာဥတ္တရမဏိဆိုတဲ့ယဟနာနှစ်ပါးနဲ့နောက်လိုက်ကိုတော်ယဟနာ၅ပါးကြွားတာအဲ့ဒီကြွားလာပြီးတဲ့နောက်သာသနာကိုတရှိန်ခေါ်တဲ့အချိန်မှာအလွန်နာမကြီးတဲ့ရွှေဘုံဘုရားကြီးကတော်ကြီးဖို့နေပါဘလူးမှမသိဘူးဘုရားရှင်မှလည်းမသိဘူးဘာဆန်တော်မှလည်းမသိဘူးအဲ့ဒါကိုရှင်သောတာဥတ္တရမဏိကပြန်လဲဖွင့်ပေါ်အဲ့ဒီဖွင့်ပေါ်ရင်းနဲ့ကြပြိုင်တဲ့ထဲပဲဘယင်းဒါရကပြုလို့ကြိုက်တဲ့လို့ဇေဒီဆိုတာကိုလည်းတင်ခဲ့တာဒါကသူ့ရဲ့တမိုင်းကြောင်းဇာနာအဲ့ဒါတွေဟာနှစ်ပေါင်းအတော်ရကမင်းကမနူဟာမင်းကိုပကံကြီးကိုခေါ်သွားတဲ့အချိန်အခါမှာသာသနာတော်ကြီးကအောက်ဘက်မှာပြည်ရနေပြီးတော့အထက်ဘက်မှာပြည်ကိုဆန်းတက်သွားပါတယ်အောက်ဘက်မှာဆန်းတော်ရှင်သာသနာနဲ့တော့သာသနာတော်ကြီးကတိမ်ပေါ်မျိုးပေတော့အဲ့ဒါအင်္ဂလိပ်တတိ1344ဖြစ်တဲ့အတွက်ယခုတတိအချိန်နှစ်ပေါင်း1000ကျော်တည်ပြီးအဲ့ဒီဆန်တော်ရှင်ဇေဒီမြတ်ဟာညှိုးငယ်စွာဆန်ပြီးတော့ခေရတယ်။မိသူမှဖွင့်ပေါ်ခြင်းရှိဘူး။ကိုရွာကိုဘုရားကိုရွှေလေးချတဲ့ဒုံးလေးတုတ်တဲ့ဒါပဲရှိဘူး။ပတ်စံချမ်းသာတဲ့ချီလေးတင်တဲ့ဒါပဲရှိတယ်။မိသူမှမရှိဘူး။အဲ့ဒီအဆူတွေဘယ်နှစ်ဆူရှိမှမသိဘူး။ဘယ်နေရာမှာရှိမှဘလူးမှမသိဘူး။အဲ့ဒါကိုဆရာတော်ကနှစ်ပေါင်း40တိုင်တိုင်တောကြီးတောင်ကြီးနဲ့မိမိရဲ့ဆူတောင်းတိုင်းကျေဝါကပထမဆက်ပါရမီအတိုင်းဘုရားရှင်ရဲ့ဗျာဒိတ်တော်ထားသည့်အတိုင်းအဲ့ဒီဗျာဒိတ်တော်ကိုဖွင့်ပေါ်တဲ့ဆရာတော်ဖြစ်သောကြောင့်တနုတ်ဒီ၎င်းဆရာတော်အားဘုရားရှင်ကိုစားထားရမှုသောဆံတော်များကိုနှစ်ပေါင်း2500လုံးလို့မြည်သူမှဖွင့်ပေါ်စီကိုဖွင့်ပေါ်သောကြောင့်မောင်ပန်းဝဲဝိဇ္ဇာအထွေထွေဘုံတို့မဟာဝိဇ္ဇာမဟာဘုရားရဲ့စာပေပါတို့မောင်ပန်းဝဲရကြပြာဒီအားလုံးကိုဆွတ်နှုတ်ပြီးတော့ဆရာတော်ချီးရင်းမှာပြားပြားဝင်ပြီးတော့ကြီးညိုခြင်းဖြစ်ပါတယ်။အားကြောင့်ကျွန်တော်တပည့်ခံလဲဆိုတာတခြားအကြောင်းကြီးရှိပါဘူး။အထာနာမှာပြနေပါတယ်။ဒါတော့မှဆရာတော်ကလည်းမရှိပါဘူး။ကြောက်။ဘာလို့ဆရာတော်ကဒီလိုကြည့်တယ်ဒီတော့ဘာလို့နေလဲဘာလို့ဒီဘိုက်တဲ့ဘာကြည့်တယ်ဘာကြည့်တယ်အဆုံးလုံးကြီး။အဲ့ဒါတည်တယ်လို့ရှိမှကျွန်တော်မနေဘူး။ဘာကြောင့်လဲကျွန်တော်တိတ်အပြည့်မစင်းဘူး။ဒါကြောင့်မလို့သူတော်ကောင်းများရဲ့ရှိမှဒီလိုရှိ။အဲအဲ့ဒီလိုတာသနာဆရာဖြစ်။နောက်တစ်ခါအထူးအရေးကြီးဆုံးအချက်ချက်။ကျွေးတော်ဘုရားကိုတည်တဲ့အရာတရကဥက္ကရာပါပင်ကြီးဖြစ်တော်လဲပဲဆံတော်ပင့်လာတဲ့ကလာဆယ်ယောက်ပါတပုဒ္ဒပလိကပဲရာဇဝင်အဆောင်ဆောင်မှလည်းပါတယ်မဟာဝင်အဆောင်ဆောင်မှလည်းပါတယ်ပညာရှိအားလုံးကလည်းပြောတယ်ကလာညီနောင်တပုဒ္ဒကအိန္ဒိယတိုင်းသားလူယူတပုဒ္ဒပလိကညီနောင်ပင့်လာလို့ဒီရွှေတကုံစီတွေတို့တည်တယ်လို့ဆိုရင်ဒီစီတွေဟာကလာတွေတည်တဲ့စီကြီးဖြစ်မှာပေါ့တချို့ကလည်းတပုဒ္ဒပလိကညီနောင်အိန္ဒိယပါလို့ပြောတယ်ဒီလိုဆိုရင်ရွှေတကုံစီတွေကဘာမှပူမရှိဘူးပေါ့ဘာမှပြည့်ရက်တင်ရရွှေတကုံပဲဗမာပြည်ရဲ့မျက်နှာဟာရွှေတကုံပဲရွှေတကုံမရှိရင်ဗမာပြည်မျက်နှာတော့မကြည့်ဘူးရွှေတကုံမရှိရင်ဗမာပြည်မှာတော့မျက်နှာမကြည့်ဘူးဒီရွှေတကုံကြီးကစံတော်မရှိဘူးအိန္ဒိယပြည်မှာရှိတယ်ကလားလာတယ်လားလို့ဆိုတော့ကျွန်တော်တို့သိရောငါးပါးမှောက်တာပဲကျွန်တော်တို့မှာမျက်နှာကိုဓာတ်နဲ့သိတယ်ဘာမှကျွန်တော်တို့မှာမျက်နှာမရှိဘူးအားလုံးကဆရာတော်ဟာနာဂစ်ကာလ2008ခုပြည့်မှာဒီဒီဟောင်းလို့ပြုတ်ပြက်တဲ့အချိန်မှာမပြုတ်ပြက်ခင်လို့မပြင်ခင်နဲ့ရတယ်လက်လာကြည့်ပြီးတော့ကျွန်တော်မှတ်တမ်းရေးတာကသဗ္ဗုဒ္ဓညီတာဆိုတာတကယ်ရှိတယ်ကိုပန်းဝေဥက္ကလာပါပြီးဆိုတာတကယ်ရှိတယ်ဒီလိုပြောလို့ကျွန်တော်ရေးတာလေနားလေလဲဖြစ်တဲ့ပြည်တော့အဲ့ဒီဆရာတော်ဇေဒီတော်ပေါင်း188စုကိုတိမ်ပေါင်းညောင်များစွာအနည်းဆုံး3000 4000 5000လောက်ပုံပဲဒေါက်တာကင်ရွှေကဖယားဒါရီကလုံးနာခဲ့မှာအချိန်ကြီးအဲ့ဒီမတိုင်ရင်တော့ဆရာတော်ဟာသုဝနာပုံမိလို့အပြီးရှိတယ်မုံပြီးတယ်မှရှိတယ်ဘုရားရှင်လက်ထက်တုန်းကတက်တော်ကြီးရရှိတော့တည်ခဲ့တယ်ဇီရီတော်ပေါင်းအရန်ဇီရီတော်ပေါင်း220နှစ်ခုကိုတည်ခဲ့ပါကျွန်တော်စရင်အရယနေ့ဆရာတော်တည်ခဲ့တော့ဇီရီတော်ပေါင်းဒီ220နှစ်ပေါင်း188ပြည့်တယ်400ရှိပါပြီကျွန်တော်မသိတာဒီအများကြီးရှိဘူး
ဒါကျွန်တော်စရင်အရာတန်တယ်ပြောကြချင်တယ်အဲ့ဒီလိုနံပါတ်1မြမကြီးတွေနေသူမှညီဒီတီဗီတကတရာဖွဲရတယ်ဗီဒီကတော့အာဂုံနဲ့တုတ်ကူမှဖွင့်မပြောရသောကိစ္စကပုဒ္ဒဗလိကညီတော်ကြီးမြမကြီးသားဖြစ်တယ်လို့ဆိုတာရန်ကုန်မြို့ရဲ့တစ်ဖက်ကတုန်တင်းမြို့ကကျဝင်းခမင်းဆိုတဲ့မြို့ကောက်ပရာဝတီမြို့သားဖြစ်တယ်ဒီနေရာမှာလည်းစံတော်ကျိုးစီကြီးအဆူဆူတည်ခဲ့တယ်ဆိုတာကိုနံပါတ်1နှစ်ပေါင်း2500လုံးလုံးတက်ကတော့ရတဲ့ဘယ်ပါတကူဘယ်သူတေသနာပညာရှင်ဘယ်ပညာရှင်ဘယ်သူတည်ဒီမှမဖော်ခဲ့တဲ့ဟာကိုတောသားလို့ထင်ရတဲ့ဒီဆရာတော်ကဖော်ခဲ့တယ်ဒီဆရာတော်ကမကိုယ်ပဲကြောက်ဘူးကိုယ်ပဲမယ်ဒါနာပတိဘုရားရှင်လက်ထက်တုန်းက၄ဝမြောက်ကာလတုန်းကတည်ခဲ့တဲ့စံတော်၆ဆူညီတော်အလူတုတ်တာတည်ခဲ့နှစ်ပေါင်း2500ကျော်မှဖွင့်တယ်လို့ပေါ်မယ်လို့ဆိုတဲ့ဗျာဒိတော်ကညီသူမှမဖွင့်ဘဲနေတာဘူးဆရာတော်ဖွင့်တယ်လို့ဆိုတော့ဟေးနန်းသားရဲ့ခလုတ်တိုက်တဲ့ကိစ္စမဟုတ်ဘူးဘုရားတည်းလားညာတိတ်မရှိဘဲနဲ့မဆိုင်နဲ့တော့တည်းနူရင်နူမနူရင်ပြင်းချင်းတို့နဲ့ပြေတာကြီးဆရာတော်ဒီဘုရားရှင်ညာတိတ်တော်ရှိပြီအတိုင်း၎င်းဆန်တော်၆စီကိုလည်းဖွင့်ခေါ်တယ်ဘုရားရှင်ရှေ့ဝမြောက်သောကာလမှာကိတာတာကောင်သုဘနာဘုံကြီးကိုကြွားခဲ့ပြီးတော့တဲခဲ့တဲ့ကြိုက်သီးတို့အစရှိတဲ့ဆန်တော်တွေကိုလည်းပဲရွှေအပြစ်အပြားခတ်ပြီးတော့အတုမဟုတ်အခုတဲထားတဲ့ကြိုက်သီးတို့ကြောက်လို့ရဘဝသေးဒီဟာအရင်ဟောင်းမဟုတ်ဘူးအရေးအဟောင်းကရေရင်နူးလို့ပိတ်တဲ့တားကြီးကတည်သားနဲ့လောက်တာလို့ဒေါက်တာခင်ရွှေကဒါရီကလောက်လို့ရွှေကိုအပြားခတ်ပြီးတော့ဆရာတော်ကိုယ်တိုင်ရွှေကိုဘိတာနဲ့ဇေဒီတည်ထားတဲ့အစ်စ်ဖြစ်တဲ့ရှင်းကဟောင်းလို့ပြီးအပေါ်ဇေဒီလို့ပြီးတာ။အောက်ကကျောက်တုံးကြီးက32ပိတ်တာအပြားခတ်ပြီးတော့ကတ်ထားတယ်။ဆရာတော်ဥဆောင်ပြီးတော့တည်တာရှိဘူး။ဒေါက်တာခင်ရွှေဒါရီကဖြစ်တယ်ဆိုတာကိုမိသူမှရုပ်ပြရမသိကြလို့ရှင်းကဘုရားကြီးပဲလို့ထင်ကြတယ်မဟုတ်ပါဘူး။အဲ့ဒီကိုအကြောင်းကြောင်းကြောင်းတပုဒ္ဒပလိကကြီးမြန်မာနိုင်ငံနဲ့မှာသာဖြစ်တဲ့စာလုံးယူစီဒီကိုစုကိုပြခဲ့တဲ့ပုဂ္ဂိုလ်ထုတ်ပေါ်ပဲလို့ဆရာတော်ဖြစ်တယ်။ဘုရားသက်တော်ထင်ရှားရှိစဉ်ကယာရီပိဟတ်လို့နတ်ပြည့်ဖွဲ့တဲ့ဇေဒီ6ဆူကိုနတ်မြေဆိုင်မှာတောင်းနှစ်ပေါင်း40တောကျင်တောင်းကြီးကြင့်ကြအာထုတ်ပြီးတော့အဆင်းဆင်းဖွင့်ပေါ်ပဲလို့ဆရာတော်ဖြစ်တယ်။ဒီနေ့ကမှတောကမင်းလက်ထက်ကသုမနာဘုံပြီးတထုံကစာလုံး220လက်ရှိစုဇေဒီရအပါဝင်အာလုကိုဖွင့်ပေါ်ခဲ့တော့ဆရာတော်ဖြစ်တော့ဆရာတော်နေတဲ့ကြိုက်ကြီးဆုံးမာဘူတဲ့ကအဲ့ဒီငယ်လေးတစ်ခုတည်းကိုကစံတော်ရှင်ဇေဒီပေါင်း73စုရှိတယ်မြမဒီမှာဒီကြွာလေးတရွာလေးမှာ73စုရှိတာဘာမှမမရှိဘူးအဲ့ဒီလိုငွေရှိတော်လဲငွေဒီဂျပန်မှာဒုတိယဘုရားဖြစ်ပါတယ်ဒီဘန်းနဲ့တော့ဘာလို့ဆက်ပါလဲဒုတိယမြောက်ဘုရားဖြစ်တယ်ဖျားရှင်ပြီးတဲ့ကငွေကဖျားလို့ပို့ဝယ်လို့ရတယ်လို့ချက်မှတ်မှာဆိုတာရှိဒုတိယမြောက်ဖျားဖြစ်အဲ့ဒီလိုငွေဟာအရေးကြီးသော level အရာရာမေတ္တာတစ္ဆာဂယုဏဝိဇ္ဇာပညာနတ်မျက်စိပုပ္ပေဓိဝါဒဉာဏ်ပုတ္တိယဉာဏ်သုံးပါဝိဇ္ဇာသရဏတမန်တော်ကိုပတ်စံတော်ဝယ်လို့မရဘူးဆိုတာယုံကြည်ထားစမ်းပါကိုလှုပ်လို့ကိုသမင်းစားရတာဟာကိုတော်လို့တာငွေနဲ့ဝယ်လို့မရတဲ့ကိစ္စတွေချစ်ချင်းမေတ္တာတွေစမေတ္တာဂယုဏတွေစโอ้ไวซาปัญญาที่งวยเนี่ยเวลุนิพพานน่ะยามไปสู่จตุงวยไม่ชื่อแต่อย่างรู้ตลอดนอกไปมาโตเฉยอ่ะงวยชื่อแต่รู้อัญญวยพี่ตัวนิพพานวยก็ไปเลยลงอยู่ถ้าเจ้าหมดงวยเนี่ยเวลุยาวนะไม่อยากก็ปัญญาบ่ยอมยาสาชื่อเลยอยู่ดีไตก็พยาเตยตังค์ตาธนากูสอบสอบตัวปุพพนิพพานอเยนิพพานนี้ตะเราတို့อ่ะดีเสียเราโกกเลยด้วยตลอดเราတို့ติป้องยาสาโกกเลยตองมาเสียเราก็นี่ပြီးတော့ဝင်ကြီးတွေကိုယ်တိုင်လူကြီးတွေကိုယ်တိုင်လာပြတာတောင်မှမကြုံရင်အဖူးမခံဘူးအများတို့ကံကောင်းလုံဝါကြီးတို့ကံကောင်းလုံဝါကြီးတို့ကြုံမနာလို့ဖြစ်တယ်တွေ့တွေ့ချင်းဖူးရတယ်တွေ့တွေ့ချင်းဖူးရတယ်ဘုံမှာပွားစောက်နာတောင်ငုတ်တုတ်ကြီးခြိုက်နေတာတောင်မဖူးရဘူးပြန်ကုန်ကြလို့စိတ်ဆိုးတဲ့လူစုဒီလိုဆရာတော်ကလူသည်မမွေးဘူးလူဟောင်းတွေလူဟောင်းတွေကိုလိုက်စုပြီးတော့ခဲတာတဲ့ဆရာတော်ဖြစ်တဲ့အတွက်ခင်ဗျားတို့ကံကောင်းနေဆိုတာကိုကျွန်တော်ဒီမနာလို့ဆိုတာပြောရင်းနဲ့ဒီလိုချုပ်ပါတယ်ခင်ဗျား